ဆယ်လီပစ်တများအားလုံးမင်္ဂလာပါဒီကနေ့မှာတော့ဆယ်လီရဲ့တင်တင်တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်လီရဲ့တင်တင်တွေကိုအမြန် update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝ channel ကို subscribe လုပ်ပြီးအားပေးကြပါအောင်နော် ဒီကနေ့ဆယ်လီအော်ပရိတ်တဲ့ဂျီကိုတင်ဆက်ပေးသွားမှာကတော့ဒကြံတွင်းမာရေးမကစားပဲရှစ်ခင်မုန်းတဲ့အတူယောဂလိချင်းနေပုံကိုပရိသတ်ကြီးအားကြားတာလာခဲ့တဲ့ခိုင်သိန်းကြီးအောင်းတဲ့ကွာ၎င်းဟာရှည်မြင့်ထားတဲ့လူမှုထုချွန်တစိအပြန်လဲရုပ်သိမ်းလိုက်တဲ့အကြောင်းလေးတင်ဆက်ပေးသွားမှာဖြစ်ပါတယ် တေဝဆ <yy> um ောင်ခိုင်နှင်းကြီးကတော့အမိုက်စားတေဝဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးတေဝဆောင်နိုင်ခဲ့တာကြောင်းပရိသတ်တွေရဲ့ချီးကျိန်အပြေးမှုကိုခိုင်မာရရှိထားတာပါเนาะအခုတစ်ခါမှာဆိုရင်တေဝဆောင်ခိုင်နှင်းကြီးကစစ်ခင်မိုးနဲ့အတူတူရင်မစော့ပဲယောဂလေ့ကျင့်နေတဲ့အကြောင်းကိုအခုလို့ဖော်ပြထားပါတယ်เนาะတေဝဆောင်ခိုင်နှင်းကြီးကရင်မစော့ပဲယောဂဆော့နေရယ်ဆိုပြီးသူမရဲ့လူမှုကွန်ရက်စာမျက်နှာထံမှာရေးသားဖော်ပြထားတာပဲဖြစ်ပါတယ် နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကအခိုင်အငင်းကြီးအားအမိတ်တော်ညာအမှတ်54/2022ဖြင့်ရှင်းပြပေးအပ်ခဲ့သည့်လူမှုထူထောင်ဒုတိယအဆင့်အား2006ခုနှစ်ဂုံဒူးဆောင်ဘွဲများဂုံဒူးဆောင်တစေများဆိုင်ရာပြဋ္ဌာန်းချက်အပိုင်း68နှင့်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်419တို့အရာပြန်လည်ရုပ်သိမ်းလိုက်ကြောင်းသိရပါသည် ဒီနေ့ဆယ်လီရီရဲ့တင်တင်တွေကိုကြည့်ပြီးဆယ်လီဝဝိပိတ်တဲ့များအားလုံးလည်းခြေနေကြနိုင်မယ်လို့မျှော်လင့်ပါရတယ်။အားလုံးကောင်းကောင်းလေးရလေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝချန်နယ်ကဆုတောင်းပေးလိုက်ပါတယ်ရှင်။